မင်္ဂလာပါခင်ဗျာဆရာကြီးတော်ရဆွေရေးသားထားတဲ့အနုနဲ့အကျံဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးဟာစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတိုလေးကိုနေ့စဉ်ညနေ6နာရီတိုင်းမှာဖတ်ပြပေးနေတာဖြစ်ပါတယ်ကြိုက်နေတဲ့တည်းဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပေးလို့ရပါတယ်ခင်ဗျာမြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ VPN လေးခံပြီးတော့ကြည့်ရှုပေးမယ်ဆိုရင်ကျွန်တော်ကို support လုပ်ပေးရရပါတယ်ဟုတ်ကဲ့ပါဒီနေ့အစီအစဉ်လေးကိုစလိုက်ကြအောင်ခင်ဗျာအနုနှင့်အကျံ1955ခုနှစ်ဒီဇင်ဘာလနေ့ခင်းနှင်းတွေဝေနေခြင်းဝဲကျွန်တော်အိမ်နောက်ဖေးကုန်းမြင့်ကွင်းပြင်ကျဲကြီးတဲရှိတခုသောဇီးပင်အောက်၌ကျွန်တော်သည်အလောင်းတစ်ခုကိုမြှုပ်နှံရန်ပောက်ပြားတစ်လက်နှင့်တွင်းတူလျက်ရှိ၏ကျွန်တော်ဇနီးကအလောင်းကိုအဝက်နှင့်ပတ်၍ရင်ဝယ်ပိုက်ကာငိုယိုလျက်ရှိ၏ကွယ်လွန်သူကစီစီမာမြည်သောကြောင်မရမ်းမာလေးဖြစ်သည်ရိုးရိုးသေးတာဆိုရင်တလဝမ်းမနေပါဘူးမောင်ရဲအခုတော့ဘဲကခွေးကလေးကွားတွေလည်းမသိဘူးမှန်သည်ညကသကောင်ကြော်လတ်တွင်အိမ်အောက်တွင်ကြောင်ကိုခွေးတွေဝိုင်းကိုက်တန်ကြားရ၍ကျွန်တော်လက်နှိပ်တမိနဲ့ဓာတ်တစ်ဖက်ကိုကင်ပြီးဆင်းတော့ညလေခွေးတအုပ်ထွက်ပြေးသွားကြသည်စီစီမာမာမချိမဆန့်ကြံခဲ့သည်အိမ်ပေါ်ယူလာခဲ့၍ဂွမ်းစနှင့်ပိုက်ထွေးကအိမ်မှာရှိသမျှဆေးဝါးနှင့်ကုသပါတော့လဲခွေးအဆွဲရာတွေကအစုံနှင့်အသည်းထိအောင်ပေါက်နေသဖြင့်တတော်ဝါတို့၏မလွန်ဆန်နိုင်သောသင်္ခါရတရားအရနည်းနည်းလင်းအားကြီး၄နာရီချိန်လောက်တွင်ဒဇီဝါဒသဘောမှအာဇီဝါဒသဘောသို့ကန့်နေနိုင်စီပိုင်လန်းချောပါလျော်ခင်ဗျာဆင်ဆက်ကျွန်တော်၏မူလပိစသဘောတရားအရာပြောပြရပါမူဒီလိုအိမ်ကကြောင်ကိုခွေးကပ်၍တည်ခြင်းသည်ဟင်းကောင်းကောင်းကြီးတို့ယရနာပုံစိုက်ခြင်းပင်ကြိုက်သောခွေးများအားကျေးဇူးဥပကာယတင်ရမည်အယိုးအရင်များကိုကြွေးရပေမည်ကျွန်တော်ဤမူလဇာတိမှာအင်မတန်အတော့အစာကျန်းသောပေါင်းတယ်မြို့ကျေးလက်ရွာတွင်မွေးဖွားကြီးပင်ခဲ့သည်ကျွန်တော်တို့အယက်သားများသည်မွေးကိုလည်းစားကြ၏ဖားကိုလည်းစားကြ၏ကြွက်ကိုလည်းစားကြ၏ကြောင်ကိုကကာလာသားစခန်းမှာထိတ်တန်းကတင်ကြသည်ကြောင်သားသည်ကြွက်သားထက်ကောင်း၏ဝက်သားထက်လည်းကောင်း၏ကြောင်ကိုမိမြတ်၍ချက်လိုက်သည်ရှိသောဝက်ကလေးကောင်းလုံးကျော်ကဲ့သို့ပင်အခောက်တစ်ထက်အစီတစ်ထက်အသားတစ်ထက်ဖြစ်ပြီလဲဝက်သားကဤ၍ကြောင်သားကမဤပဲပို၍ချိုလေသည်ကြောင်သားသည်အဘဲကြောင့်ကောင်းပါသနည်းမစားဘူးမစားဝော့မစားကျင်တော်လဲစဉ်းစားနိုင်ရင်ပေါ်ပြရပါမူကြောင်သည်အိမ်မှာလူနဲ့အတူနေ၍လူဤထမင်းဟင်းကိုစားနေသည်ကိုဗျဘောရိတာရမဲလူသားဟင်းဆွဲသွားသည်ကိုတတိချက်ရသည်အချို့ကအိမ်ကြောင်ကိုမစားသင့်တောကြောင်မှစားကောင်းသည်ဟုမှတ်ထင်၏မာဤတောကြောင်သည်တောသာခေါမသာရှိတော့မပေါ်လူနေရွာချီဤအနီးပတ်ဝန်းကျင်မှာအိမ်ကြောင်တွေကြီးရှိသည်ကြောင်တို့မြည်သည်မှာအရွယ်ရောက်သည်ရှိသောညအချိန်တွင်အိမ်မှထွက်တတ်ကြ၏ဖိုမမြူးတူရန်၎င်းကြွက်ဖားခုတ်ရန်၎င်းရွာအပြင်လေခွင်းဆက်မှလေပတ်ကြကုန်သည်ထိုအခါ၌ကြောင်လိုက်ခွေးတို့နှင့်လာကြသောကြောင်လိုက်သမားများနှင့်တွေ့၍အချင်းဖြစ်ပွားကြကုန်လေသည်ကြောင်လိုက်ခွေးတို့မြည်သည်မှာကြောင်ရှိရာကိုအနံ့ခံလာတတ်သည်ကြောင်ကိုတွေ့သည်ရှိသောအတင်းလိုက်၏ထိုအခါကြောင်တို့ဓမ္မရာနိဆက်ရာတက်ပင်ပေါ်သို့တက်ပြေး၏စင်ဆက်ကြောင်နှင့်ခွေးကြီးဖြစ်ပါမူတက်ပြေးစရာတက်ပင်ရှိနေပါကကြောင်ကိုခွေးကဘယ်တော့မှမဖမ်းနိုင်ပေကြောင်လိုက်ခွေးတို့ကဒါကိုနားလည်၏သူတို့ပထမအလုံးမှာကြောင်ကိုတက်ပင်ပေါ်တင်ပေးရန်ဖြစ်သည်ဒုတိယအလုံးမှာကြောင်တက်ပင်ပေါ်ရောက်နေပြီဖြစ်ကြောင်းအတံပြည့်ခေါ်လူရောက်လာပြီးတပည့်မော်တည့်၍ကြောင်ကိုရိုက်ချအောက်ရောက်တော့အခါ၌လိမ့်ကိုက်စင်ဆက်ကြောင်ကိုတာမန်ခွေးများမကင်နိုင်ကြောင်မှာသွားတာမကလက်သေးခြေသေးများလဲတဒတ်တအားရှိသည်ကြောင်ကိုက်ခွေးများသာလျှင်ကိုလဲအနာခံ၍စွန့်စားကိုက်ဝန်ခဲ့သည်ကြောင်ကိုက်ခွေးများအားကြောင်သားကိုမမောအောင်ဟင်းအယိုးရင်းများကိုကျွေးပေးထားရသည်ကြောင်လိုက်ခွေးများသည်ကြောင်လိုက်နေကြဖြစ်ပြီးသောအခါ၌
မလိုက်ရမနေနိုင်အောင်ပင်ဖြစ်တတ်သည်။ညအချိန်မှာကြောင်လိုက်ကရိယာနှင့်လူအိမ်ပေါ်ကဆင်းမာကိုပဲစောင့်နေသည်။မိမိသခင်နှင့်ကြောင်လိုက်ဖော်များလာဖို့ကိုလည်းမျှော်နေတတ်သည်။တခါတရံမိမိသခင်အကြောင်းတစုံတစ်ခုကြောင့်မလိုက်လျင်သူတို့အားအခြားလိုက်နေကြလူများကခေါ်သွား၍လဲရသည်။ဆင်းဆက်ကကြောင်လိုက်သမားများသည်ကာလာသားများဖြစ်သလိုကြောင်လိုက်ခွေးများကလည်းကာလာသားများနဲ့တူပေ၏မှတ်မိပါသေးသည်ကျွန်တော်ရွာမှနေစဉ်တစ်ချိန်သောအခါ၌ဦးထွန်းစိန်အိမ်ကကြောင်လိုက်ခွေးနှစ်ကောင်ကိုဦးထွန်းစိန်မပါဘဲကျွန်တော်တို့အဖော်တစုကခေါ်ခဲ့ကြကရွာကွင်းဆက်မှာကြောင်လိုက်ကြ၏တကောင်အချိန်လောက်၌သုံးပိတ်သားလောက်ရှိသောကြောင်ထင်းကြီးတကောင်ရ၍ကျွန်တော်တို့လယ်ထဲမှာပင်မိမြိုက်ကြသည်ခွေးနှစ်ကောင်သည်မိမြိုက်စဉ်၌ထိုင်ကြည့်နေကြ၏ထို့နောက်ထိုင်ရရှိသောကိုမောင်ခိုအိမ်မှချက်စားကြမည်ဟုကြောင်ကိုယူခဲ့ကြသောအခါ၌လည်းသူတို့ခွေးနှစ်ကောင်ကကျွန်တော်တို့နှင့်အတူလိုက်ခဲ့ကြ၏တကယ်ဗျာကြောင်သားဟင်းချက်ပြီးကျွန်တော်တို့နှင့်အတူစားတော့ပြီးမှပဲသူတို့အိမ်ကိုသူတို့ပြန်ကြပါလျော်ဤကကျွန်တော်တို့သည်ရွာပြင်ဘက်၌အခြားအိမ်ကကြောင်ကိုခွေးနှစ်လိုက်စားကြခြင်းဖြစ်၍ကိုအိမ်ကကြောင်ကိုလည်းစားချင်းတန်လျင်စားပြစ်တက်ကြ၏ယင်းမှာအိမ်ချိမိမတို့သည်ကိုအိမ်ကကြောင်ကိုတနာတက်သည်တားစီတက်ကြသည်ခွန်ကြီးခွန်ငယ်များများတက်ကြသည်ထိုအခါ၌ကျွန်တော်တို့ယောက်ျားများကအကွက်ဆင်တက်ကြသည်အတို့ဟူမူထိုကြောင်ကိုအိမ်ကမိမတို့စိတ်ပြစ်လာအောင်လုပ်ရသည်မိတို့လုပ်ရပါသည်။ကြောင်ချင်းများကိုကော၍မလျော်သောနေရာ၌သွားထားခြင်းသမီးဟင်းများကိုကြောင်အံဘတ်တဖွဲဝါ၍ဧကန်အိယာဘောတို့၌ထွေးထားခြင်းပြုလျက်၎င်းတို့ကိုအိမ်သူမအားတွေ့စီပြီးကြောင်ကိုဆဲရိတ်တိုင်းထွာခြင်းများပြုရ၏ယင်းတို့ပြုပံများလက်သောအိမ်ရှင်မစိတ်ပြက်လောက်ပြီးကိုအကျန်စီမှဲ့လောက်ပြီးဖြစ်သောအခါ၌စားဖို့လိုရတော့၏မိမိကကြောင်ကိုအားရပါရဆဲရိတ်တိုင်းထွာနေပါထိုအခါမိမိစားဘောကအိမ်ရှိရောက်လာပြီးမေဟဲ့ကောင်ရဘာလို့များဒီလောက်ဒေါသထွင်းနေရလဲကွာအိမ်ကကြောင်ပေါ့ကွာငါလခွေးအိယာပေါ်မှာအန်လားအန်ရဲ့ဖျားကန်းမှာချေးယူလာယူရဲ့ဘဲ့နေဘဲ့နေဒီလောက်အချင်းယူလာမှန်းမသိဘူးဟာဒီလိုဆိုဒီကြောင်မျိုးအိမ်မှာမထားဘူးဟေ့ဈေးပွားရင်လဲပြက်တတ်တယ်လူကိုရင်လဲကိုက်တတ်တယ်ကွာအေးကွာငါတော့ဒီကြောင်ဘဲနဲ့လောက်အောင်မသိတော့ပါဘူးတခြားပို့ပြလိုက်ပေါ့ကွာရော့ကွာဒါဖြင့်မင်းမင်းတင့်တော်ရပို့ပြလိုက်ဆက်ပါရင်းတို့လေကိုယ့်အိမ်ကကြောင်ကိုတခြားအိမ်၌ဟင်းဖြစ်အောင်လှုပ်တက်ကြရဤကဲအစ်စ်ပါတို့ကိုထောက်ချင်ကြလောကျွန်တော်တို့ဒီကြောင်တကောင်ကိုစားရဖို့အရေးမြည်မြလောက်အားထားကြံဆောင်ရပါသည်ယခုအခါအစ၌ဖော်ပြခဲ့သည့်အတိုင်းကိုယ်လက်ထဲပူပူနွေ့နွေ့ရောက်ပြီးတာမှကြောင်သေးမရမ်းမှဝဝကက်ကက်လေးကိုတွင်းတူးမြင်မြုပ်ရမယ်ဆိုတော့အမလီကျွန်တော်ရွာကငယ်ပေါင်းကြီးပေါ်များကြားတိကြမယ်ဆိုလျင်ဖြင့်ဘယ်လောက်များအော်အော်ရေပြစ်လိုက်ကြမည်နီတို့ကောင်ကြီးမှညံသွားလေချင်းမြို့ရောက်မှလူနှုံသွားလေချင်းဟုလဲဆိုကြပေမည်ဆိုစီလော့ရှိစီလော့ဒါရီတိလျက်နဲ့မျက်ရည်ဆက်လက်နဲ့ဇနီးတဲ့ရှိမှနနခင်နှင်းမုံမုံတွင်နဖူးမှရွှေဆူအောင်တွင်းကိုတူးနေရပါသည်တကယ်ကကျွန်တော်သည်ဒီကြောင်အားမိဖို့ထဲမှာနဖူးကရွှေဆူအောင်မိမြိုက်ဖို့ပါအစပထမတွင်ကျွန်တော်သည်ကြောင်သေးပြီးဆိုတော့ဒါကိုစဉ်းစားထားပါသည်သို့တော့ကျွန်တော်ဇနီးကတကယ်လူသေးတဲ့အတိုင်းငိုလေတော့ကြုံရသည့်ဖြစ်ရင်1954ခုနှစ်တွင်ယခုကျွန်တော်ဇနီးမေနှင့်အိုးသက်အိမ်သက်တီထောင်လိုက်ကြသည်တအိမ်နှင့်တအိမ်နေရန်ချင်းပြတင်းပေါက်ဖွင့်တာယုံလောက်သာကွာသောရက်ွက်မျိုးမှာနှစ်ပေါင်းများစွာနေခဲ့သောကျွန်တော်သည်ဒူနေယာမျိုးတွင်ငင်းွေလှပြီးဖြစ်၍မြို့စင်ချင်းဘုံသို့ထွက်ခဲ့သည်ပြေလန်း9မိုင်တွင်အတွင်းဘက်ကျသောရွာရန်ရှိခေါ်ရွာအိုလေးမှာတလအစိတ်ပေးရသောသုံးပင်နှခန်းအင်္ဂလိပ်ကိုငားနေလိုက်သည်အင်္ဂလိပ်ကရရတက်သားနှင့်ဖြစ်သလိုစောက်ထား၍နှုံချလှတော့လဲက
ချန်ဝန်းကကျဲလာသည်ဒါသည်ကျွန်တော်တို့အကြိုက်ဒေါစရိုက်အတိုင်းကျက်ဘဲမွေးမည်အသည့်အပင်စိုက်မည်မိကလည်းရှမ်းပြည်တောင်ကြီးမြို့တွင်ချန်ဝန်းကျဲကျဲနှင့်နေခဲ့၍သူတို့အိမ်မှလည်းကျက်ဘဲမွေးမြူခဲ့သည်ဖြစ်သောကြောင့်ဒရိစံမွေးမြူရန်သဘောတူကြသည်သို့သောဒရိစံမွေးတာချင်းတူသဘောတူကြတော့လဲဒရိစံပေါ်ထားသောသဘောထား၌ကသူနှင့်ကျွန်တော်ကွဲပြားကြလေတော့သည်သူမွေးဖွားကြီးပြင်းခဲ့သောမိသားစုမှာတောင်ကြီးမြို့ပေါ်တွင်ခက်ပညာတတ်လာကကြီးစားခရစ်ယာန်ဘာသာဝင်များဖြစ်ကြသည်သူတို့အိမ်ကဒရိစံများကိုအတီးတီးချစ်စနုံးနာမည်များပေး၍အချစ်တော်များအဖြစ်မွေးမြူကြသည်ယူရကျင်နာစွာပြည့်စုံကြသည်ကျွန်တော်ကမြစ်မနီရေဝေးအင်မတန်ပူပြင်း၆တွေ့သောကျေးလက်တော်ရွာမှအေးရေးပြ၍လဲထောက်ခွာလာဆိုသည့်လက်သမားမိသားစုမှပေါက်ပွားကြီးပြင်းခဲ့ရသူဖြစ်ပါသည်ကျွန်တော်တို့တွင်တရိษံကိုချက်စနိုးမွေးမိတလိမရှိပါအိမ်ရှိကြောင်ကအစကြီးလာလျင်စားဖို့လောက်သဘောထားသည်တရိษံတို့အားနမဲလဲဖွဲ့ဖွဲ့ရရာပေးလိမရှိပဲခွေးများကိုသာကြားလျင်ဂုတ်ကြားညိုလျင်မြောက်ညိုပုလျင်တော်တူလောက်တာခေါ်တတ်ကြသည်ဟောဗျမတ်ရွှေမီကတော့ကျွန်တော်ပထမအဆုံးမတီယန်ဝယ်လာခဲ့သောကျမနှကောင်အားတကောင်ကိုမတ်ဂျူးတကောင်ကိုမိဆန်းဟုနာမည်ပေးလိုက်ပါကြောလားမတ်ဂျူးကသူ့အမရယ်ဗျသူ့မိဆန်းကเจ้าမတော်ကသူ့ချစ်ဆုံးတငယ်ချင်းနဲ့ဗျသူတို့ချင်းခေါ်တဲ့အတူကောင်နာမည်တွေကိုအမတ်တရမှဲ့ခေါ်တာတယ်ဗျဒီတော့ကျွန်တော်ဒီကျမတွေရိုက်ချက်စားခြင်းရဲ့အခက်မတွေ့ပါလား။ဒီနောက်ရောက်လာသောခွေးများကြောင်များလည်းနမဲအသီးသီးနဲ့ပြက်ကြောခမ။မေသည်ဒရိစံနမဲပေးအလွန်ဝါသနာပါ၏။အိမ်မှာကြောင်မကလေးမွေးအံ့အထီးအမကြည်ပြီးတကာလတခါတည်းနမဲပေးတော်၏။တစ်ချိန်သောအခါ၌ကျွန်တော်တို့အိမ်မှာကြောင်တွေအစိတ်30လောက်ရှိခဲ့ပူသည်။နမဲအသီးသီးနဲ့သူ့ကြောင်တွေနမဲသူပဲမှတ်မိသည်ကျွန်တော်ကကြောင်မကြီးလေးငါးကောင်ကလွဲပြီးမသိတော့ချေသူ့ကြောင်များကလည်းကို့နမဲကိုအတီးတီးသိကြသည်ရင်သူ့ဘော်လာဘော်ရသည်တလောင်များသည့်နမဲတွေဘဲခရပါသည်။အများအားဖြင့်အင်္ဂလိပ်အမည်များဖြစ်ပါသည်သူဖတ်သောဝတ္ထုစာအုပ်များထဲမှဇက်ကောင်များအမည်နဲ့ကဘာကျော်ရုပ်ရှင်မင်းသားမင်းသမီးအဆိုတော်တွေနမဲများဖြစ်ကြသည်ကျွန်တော်တို့ဒီခွေးကိုအိမ်မော်တင်၍မမွေးခဲ့ချေအိမ်မော်ခက်တခဏမြအတက်မခံချေဟောမတ်ရွှေမင်းနဲ့ကြာကမှကျွန်တော်ခွေးနဲ့အတူအိယတော်အဖြစ်ရောက်ပါလျော်ဗျာအเจ้าမှာယခုတိုင်ရှိသည့်ခွေးအိုကြီးရန်ကြီးအောင်ကိုကာတွန်းဝင်းမောင်ကလက်ကမြင်းပြီးလမ်းမှကောက်လာကစမျက်လုံးပွင့်ကစားလေးဖြစ်ရာညို့တိုက်မွေးခဲ့ကြ၏လူနဲ့အတူတိတ်ခဲ့ရ၏ရန်ကြီးအောင်သည်ခါလေသားအထိကျွန်တော်တို့နဲ့ဂရင်ဘော်တွင်အိတ်ခဲ့၏ယခုလဲဧကန်းကကူရှင်ဘော်မှာအိတ်လျက်ထိုင်လျက်ပါသည်မေသည်ဒရိစံကိုချစ်တတ်မှန်းသိတော့အိနီပါတို့သည်ခွေးများကြောင်များကိုပေးတတ်ကြသည်သင်ကလဲပေးလာသမျှကိုယူ၍နမဲအသီးသီးမဲ့ကကျွေးမွေးပြုစုသည်ကျွန်တော်တို့အိမ်ကခွေးများကြောင်များသည်အင်မတန်တင့်မြတ်ကြသည်သူတို့အချင်းချင်းသည်ကိုအိမ်သားများဖြစ်သည်ဟုတိကျပြီတကယ်သို့အခြားအိမ်ကခွေးကြောင်ကြက်ဘဲတို့ကိုလည်းသူတို့ခွဲခြားတည်တတ်ကြသည်အထူးသဖြင့်ခွေးများကတည်ခြင်းပင်ကိုကြက်ကိုအခြားကြက်ကလာခော့ပါကအခြားကြက်ကိုကိုက်လွတ်၏တခြားကကြောင်လာလျင်မောင်းထုတ်၏သူတို့အချင်းချင်းကတင်းမြတ်လိုက်ကြသည်မှာမပြောနဲ့တော့အစာကျွေးလျင်တစ်ခွက်ထဲလဲအတူစားတတ်ကြသည်အေးချမ်းသောရာသီများတွင်ခွေးတကောင်ကြောင်လေးငါးကောင်စီစုပြုံ၍အိတ်နေပုံမှာရောင်စုံဂွန်းပုံကြီးတစ်ဖွဲကြည့်၍ကောင်းလှပါသည်တချို့ကခွေးနှင့်ကြောင်သည်တင့်မြတ်တာမတွေ့ဘူးဟုဆိုကြ၏အချို့အိမ်လာလေသောကင်မရာပါသည့်မိတ်ဆွေများကမူဓာတ်ပုံရပ်ယူသွားကြ၏ဆင်ဆက်ခွေးနှင့်ကြောင်သဘာဝအားဖြင့်မတင့်မြတ်ကြတော့လေအတူတူချစ်ခင်ပြုစုသူလူမှတဆင့်မြတ်တာကူးဆက်သွားတာဖြစ်တန်ရ၏ဖြစ်နိုင်ရ၏မေသည်အင်ရှိတရိษံများကိုသူ့သားသမီးလိုသဘောထားသည်လာ
အမေစီလားအမေကျွေးမယ်ဒါနေမကောင်းဘူးလားသမီးအနာဆေးထက်ပေးမယ်စသဖြင့်ပြောတတ်ဤဒီထိကျွန်တော်ကိုပါခွေးတွေကြောင်တွေဤဖေအေကြီးဖေအေကြီးဟုဆွဲထက်ပြောတတ်၍အစတွင်ကျွန်တော်နားကြရတော်တော်ခက်သည်ဟေးခွေးဖေကြောင်ဖေလို့လူကြမကောင်းဘူးကွာဟုပြောခဲ့ဘူးဤနောက်တနေ့လောက်ကြာမှနားရင်သွားသည်မေသည်ခွေးတွေကြောင်တွေအနာရယဖြစ်လျင်မယုံမရှာပြုစုတတ်သည်ခွေးများကိုရစ်မမှန်စိတ်ရှိလက်ရှိရေးချိုးပေးသည်တန်းချပေးသည်ကျွန်တော်သည်ဤအလုံမျိုးတွေမလုံနိုင်ကြောင်းတရိษံကိုဤမျှမချစ်နိုင်ကြောင်းဝန်ခံပါသည်သူကတရိษံကိုချစ်တာသည်ဘာမျှမျှော်လင့်ချက်မထားတန့်စင်မွန်မြတ်သောမြတ်တာရှင်ဖြစ်သည်ဟုပြောပါသည်ကျွန်တော်မငင်းနိုင်ပါသူသည်ဒိဋ္ဌိစံတွင်လည်းလဲစိတ်ရှည်လက်ရှည်စကားပြောနေတတ်သည်မြည်သူပြောပါသည်ဥပမာတစ်ခုပြပါမည်ယခုကျွန်တော်အိမ်၌အိမ်မော်တွင်နေသောအိမ်အောက်တွင်နေသောခွေးများကလည်းရှိသေးသည်ယံကြီးအောင်နှင့်ပေတလူမြည်သောခွေးနှစ်ကောင်ရှိရာတခါတရံ၌ပေတလူသည်ခွေးငယ်ပြီးပြီးမြက်ပတ်ပီရီစွာစော့ကစားပြီးအိမ်မော်တက်လာ၍ကလထိုင်ပေါ်တက်အိတ်တက်ဤထိုအခါအခြားကလထိုင်၌ခွေနေသောရန်ကြီးအောင်ကခေါင်းထောင်ကြည့်ပြီးဆိုလျင်အနည်းရှိမတ်ရွှေမီကဘာလဲညီညီလေးကညက်ပတ်ပြီးအိမ်မော်တက်လာတယ်ဒါကိုကိုကိုကြီးကမကြိုက်ဘူးမိမိကစုံမပေးပါအောင်ဟုတ်လားအေးကွယ်မိမိစုံမပေးမှာပေါ့ညီလေးကငယ်သေးလို့မတည်သေးလို့ဟာပဲညီညီလေးကလည်းပြောလိုက်နောက်ကိုဒီလိုရှောက်မစော့တော့ပါဘူးလို့ခွေးနှစ်ကောင်ကတော့ဘာမျှတိမိမဟုတ်ပေသူကသာသားနှစ်ယောက်ကြားမေးလိုလှုပ်၍တားနေခြင်းဖြစ်သည်ဒီလိုဟာသည်လူပြည်၌သာရှိလိမ့်မည်ဟုကျွန်တော်မထင်ခဲ့ယခုကိုစနီးအဖြစ်နဲ့တွေ့နေရခြင်းဖြစ်သည်တခါတရံလှုပ်တတ်သည်ဤကျွန်တော်အရက်တောက်နေစဉ်အနိတုကြောင်တကောင်ရှိ၍လာခဲ့ပြီးပြောလိုက်စမ်းသမီးအဖေကြီးအရက်တွေတိတ်မတောက်နဲ့လို့အမူးလွန်တော့လက်ဖြတ်မနဲ့ခေါင်းကိုက်ပြီးချာမေးနိုင်ပဲနေဦးမယ်လို့သူသည်တရိษံကိုသားမေးလို့သဘောထားနေခြင်းပင်ဖြစ်သည်ကျွန်တော်နဲ့ရာစကသူဤစိတ်ထားကိုကျွန်တော်နားမလဲသည်ဤစာအစကဖော်ပြခဲ့သောကြောင်မလေးခွေးကြိုက်လို့တည်သည်မှာသူနဲ့ကျွန်တော်ညာပြီးတနည်းမျှရှိသေးသည်တို့ကြောင့်ကျွန်တော်ကမူလဇာတိအတိုင်ကြောင်သားစားမီပြုခဲ့သေးသည်ချမ်းအေးသောစောင်းရသည်မှာနှင်းရီဆက်ဆက်မြူဝေလျက်သည်နနေခင်ကြီးလူလဲမီးလို့လဲမီးမြိုက်ရသခိုက်ဟင်းမဲမြင်မြင်ဂရင်းစိန်တွေ့ရဟဲ့အောင်းမေတုံတကယ်တည်းမတ်ရွှေမီကသားသမီးတည်တလို့လို့ဟိုပါလေတော့ကျွန်တော်မှာပထမဖြင့်အံအားတင့်သွားပြီးမှသူ့စန္ဒာအတိုင်းတူး၍မြေမြုပ်ပြက်လိုက်ရတော့ဤနောက်ဆုံးစက်တန်ရွှေဘိုစီတံများကိုလမကြားရကြားလေးပြီးလေးလာရသည်ဟုဆိုရရှိသည်ယခုကျွန်တော်ကြောင်သားမစားရသည်ကတော့၄နှစ်လည်းမက၈နှစ်လည်းမက10နှစ်ကြီးများပင်ကြောခဲ့ပြီသူနဲ့ရပြီးကလေးကဆိုပါတော့တို့ကြောင့်ဒီကနေ့ဖြင့်မိမိဇာတိဘဝကိုပြန်လည်ဆန်းစစ်တော်မူဟု1968ခုနှစ်အေပိလတကြံရက်အတွင်းနေကင်းနေဘူးပြင်းချိန်မှာပင်ကျွန်တော်သည်အိမ်ပေါ်ထက်မိဖို့ဆောင်အတွင်းမိသွေးမိဖို့ကိုပြင်ဆင်ပြီးလေပြီကြောင်မီးမြတ်ရန်တီအတော့တက်ကိုစားပြစ်လိုက်ရမှငါကျင်တတ်မည်ဟုအာမန်မွေးထား၏သင်စော်ကားလွန်သည်မိုက်ရိုင်းလွန်သည်ဖြစ်စည်းလွန်သည်လူကိုတဲပြီးစိတ်မချမ်းသာဖြစ်စေတယ်သူကိုတက်ရက်ရန်သူ့အပြစ်ကိုစိတ်ထဲမှတဖွားဖွားတွေးနေ၏ဤစာတနေရာတွင်ပေါ်ပြခဲ့သည်ကျွန်တော်တို့အိမ်တွင်ကြောင်အစိတ်30ရှိခဲ့ဘူးသည်ဟုမှန်၏1962တုံးကဖြစ်သည်ဒီတုံးကျွန်တော်အိမ်မှာခွေးတွေကြောင်တွေစုပုံပုံနေသဖြင့်အိမ်လာသောမိတ်ဆွေများကခမည်းအိမ်ကတရိษံယုံကြည်ကြနေတာပဲဟုပြောသွားကြသည်အချို့ကမူတော်ရဆွေကြောင်တရာဘူဖြစ်အောင်လုပ်နေတာဗျဟု၍ပြောဆိုကြသည်ကြောင်တရာဘူဆိုသောစကားကိုကျွန်တော်သဘောကျသည်သို့သောကျွန်တော်သည်ဤပွဲနှင့်မထိုက်ပေတနေ့တစ်နေ့ကြောင်တကောင်အစိတ်မိလာ၏အိမ်ပေါ်မှာလာအံ့ဤသူကြောင်အဘက်ကိုသူတို့ထုံးစံအတိုင်းအခြားကြောင်များကငကြောအနှံ့ကမှုေ့သဖြင့်စားကြပြန်သည်ဟာကြောင်တွေတကောင်ပြစ်တကောင်
အစိတ်တင့်ကြပြီးအိမ်မော်တွေမကအိမ်အောက်တွေပါပြေးဆင်းပြီးအန်ကြသည်ဒါဆိုခွေးများကပါဝင်စားကြသဖြင့်ခွေးတွေပါအစိတ်တင့်ခွေးတွေကအန်ကြောင်တွေကဝင်စားဟာဒီတော့နှစ်ရက်သုံးရက်အတွင်းကျွန်တော်အိမ်မှသေလိုက်တဲ့ကြောင်တွေခွေးတွေကြက်တွေဗျာတောက်တောက်လဲရောတကောင်သေးတိုင်းတခါငိုတဲ့ဒေါ်ရွှေမီလဲမငိုနိုင်တော့ဘူးတရိษံသေးရင်ကျွန်တော်ပေးပါဗျာဆိုပြီးသူ့ဘူးစင်ခြေရင်မြုပ်လိရှိတဲ့ကိုဖေးသိမ့်လဲခဏခဏတွင်းတူးရဖို့ရတာလက်အံသေးရောဒါနဲ့အဲ့ဒီတတုံမှာကျွန်တော်အိမ်ခွေးတွေကြောင်တွေတော်တော်ရှင်းသွားတယ်ခွေးသုံးကောင်လောက်နဲ့ကြောင်ဆယ်ကောင်လောက်ပဲကျန်တော့တယ်ကြောင်တွေဟာနောက်ထပ်ပြန်ပြီးပေါဖွားလေဦးမယ်ထင်ခဲ့တယ်။ဒါပေမဲ့အစိတ်တင်ပြီးကြတဲ့နောက်မှာမသေးတဲ့ကြောင်တွေကလည်းသားသမီးမွေးတော့မွေးပါတယ်။အဖတ်မတင်ကြတော့ပါဘူး။ပေါပြီးတပတ်နှစ်ပတ်အတွင်းမှာပဲတည်ကုန်ကြတယ်။နောက်ပြီးတော့ကြောင်တွေကလည်းအကျင့်စာရိတ္တမကောင်းဖြစ်လာကြတယ်။ဘယ်လောက်ဝါအောင်ကြွေးကြွေးခိုးစားတတ်ကြတယ်။ချီးယိုသေးပေါက်တွေကလည်းပစ်စစ်လာကြတယ်။လူလို့ပေးထားတဲ့ပြာပုံထဲမှာမဟုတ်ဘူး။ဖြန့်ကျင်းထားတဲ့ရုတ်တိကျစ်တော်နဲ့မှာလူအိယာပေါ်မှာတခါတရံများကြံ့ကြံ့ဖန်ဖန်ပြရေနံစီမိဖို့ပေါ်မှာတက်ပြီးဆောင်းဆောင်ထိုင်တတ်ကြသေးတယ်ဗျတွေ့ကြရအကောင်ပလောင်တွေဖန်းစားပြီးအိမ်ပေါ်နေရအနှံ့ပြားစီမှာလဲအန်တတ်ကြသေးတယ်ဒါရီကိုအိမ်ကအကြောင်းမေကြီးဟာမယုံမရှာစိတ်ရှည်လက်ရှည်နဲ့တင်းစီတုတ်တင်တယ်ခမအဲသူအကြောင်းတဲ့သူဒီလောက်ဇွဲမျိုးခံနိုင်တာရှိပါစေသို့တော့ကျွန်တော်တိမခံနိုင်လောက်အောင်ဖြစ်လာတာကတော့ဖက်တီလူဆိုတဲ့ကြောင်မလေးပဲခမသူတသားပေါက်ဖူးတယ်တကောင်မှအဖတ်မတင်ဘူးဒီကြောင်မလေးဟာတခါမှကြွက်ကုတ်တာလဲမမြင်ဘူးဘူးအဲသူအမြဲတမ်းခုတ်စားပြီးအန်နာကတော့အိမ်ပေါ်ကပိုးဟတ်နဲ့အိမ်မြောင်ကိုပဲခမသူဟာသူဘာမဟုတ်တဲ့အိမ်မြောင်ဖန်းစားပြီးအန်တယ်သူ့မိကြီးကအန်ဘတ်ကျုံတယ်ကျွန်တော်အနေသားကြီးပဲသို့သောပိုးဟက်အိမ်မြောင်ခုတ်တာကပကန်းစင်ပေါ်မှာကြောင်အိမ်ပေါ်မှာဆိုတော့မကြာခဏပကန်းခွက်ရောက်တွေကြကြကွဲကုန်တယ်ခမ။ဒါနဲ့ကျွန်တော်ကပြောဘူးတယ်။မေကြီးဒီကြောင်မျိုးကအိမ်မှာထားဖို့မသိဘူးကွ။တခြားရင်လဲပေးပစ်လိုက်။ဒါမှမဟုတ်လဲဟင်းရင်လဲလွတ်ပစ်လိုက်။တခြားပေးဆိုတော့လဲယူမဲ့သူမရှိ။ဟင်းလွတ်ဖို့ဆိုတာကလဲသူနားမျှမကြခြင်း။ဒါနဲ့ကျွန်တော်နောက်ဆုံးဒီကြောင်ကိုတတ်ဖို့ဆုံးဖြတ်သည့်အထိဖြစ်လာတာကတက်ကျွန်တော်လက်ဖေးချံတောင်းနေချဖြစ်တဲ့တာမိုဓပ်ဖူးကိုခွဲပစ်တယ်မိဖို့ကြောင့်တဲ့ကဂွမ်းကနေအတန်ကြလို့ပြီးတော့သူထွက်ပြေးတာမြင်လိုက်ရတယ်ဓပ်ဖူးကကြောင်အိမ်ပေါ်ကကြာပြီးကွဲနေပြီနှစ်ကျွန်တော်မျက်စိရှေ့မှမာတယ်ဂျာမန်တန်မှတ်ကလက်ဆောင်ပေးတဲ့ Blood and White Whiskey Blend အသက်ဆက်ဆက်ကျွန်တော်ဖောက်ပြီးတောင်းနေတာသုံးခွက်မြငှက်ရသေးတယ်။ကြောင်အိမ်ပေါ်တင်ပြီးအရိပ်တကြီးကြီးနဲ့တောက်နေတော့ဘျုံးဆိုအိမ်မြောင်တကောင်ကခေါင်းမို့မှဖတ်ခနဲပလင်းပေါ်ကြလာ။မတ်ရွှေစာကဘယ်နေရာကရောက်လာသည်မသိ။အိမ်မြောင်ကိုလိုက်ဖမ်းလိုက်တာပလင်းကြောင်အိမ်ပေါ်ကကြပြီးကွဲပါလေရော။ကျွန်တော်ကြပြားကြပြားပြေးကောက်တော့ပလင်းဖင်ဝိုင်းတဲကတစ်ခွက်စာလောက်ပဲရတော့တယ်။ဟင်းဒီနေရာမှာကျွန်တော်စိတ်ဆိုးလိုက်တဲ့ဖြစ်ချင်းဒီကြောင်မမမတက်ရရင်ကိုကိုကိုတက်သေးတော့မလောက်ဒီတော့ကြောင်များမိခင်ကဂျားကမောင်ရဲတက်တော့ကောမောင်ပလင်းကပြန်ကောင်းလာမှာလားတဲ့အေးတက်ဖူးတော့ကလည်းမင်းဒီလိုပြောလို့ငါတိခံခဲ့ရပြီပြီဟဲ့ဒီမှာမင်းပြောတဲ့အတိုင်းပဲစီပီးသားတွေကပြန်မကောင်းတော့ဘူးဆိုတာမှန်တယ်ဒါပေမဲ့ဒီကြောင်ကြောင့်ရှေ့အလားလာဖြစ်မဲ့ဟာတွေကဒင်းမသေးမချင်းအများကြီးရှိသေးတယ်ဘယ်နေ့ဘယ်ပလင်းပေးဖန်ခွက်ပေးပကံလဲတာစိတ်မပြနိုင်တယ်ဒီတော့ဒင်းကိုတက်ပြမအေးမယ်မောင်ရေမိမြင်ရကြားရမယ့်နေရာမှာတော့မလွတ်လိုက်ပါနဲ့တဲခက်လိုက်ပါလားကွယ်လူပြည်မှာကြောင်ကလူကိုဒီလောက်စော်ကားတာခံနေရတာရှက်ဖို့လဲကောင်းလာပါပြီကွာအေးမင်းအိမ်မှာမရှိရတဲ့နေ့တော့ဒီကြောင်ကတက်ပြမအမှန်ပဲကွပေါန့်တဲတာများကြောင်စော်ကားခံရတယ်လို့ကွာဤသို့ကျင်းဝါထားပြီနောက်ယခုနွေသူတောင်ကြီးပြန်သွားမှာတော့နေကောင်းရက်သားရွေ့ကျွန်တော်ဒီကြောင်မဖတီလူကိုတတ်စားရန်စီမံခြင်းဖြစ်ပါ၏။တကြံတွင်မို့
အိမ်ကရှိတာတွေရေကစားထွက်သွားကြပြီးမီးသွေးမီးဖို့ကရဲရဲနေပြီးမီးမြိုက်ပြီးအမွေးချစ်ရန်တဦးကိုချွန်တထားသည်ဝက်ကောင်လုံးကင်လိုတကောလုံးကျွတ်နေတော့အတုံးလှလှခုတ်ရန်ဓမ္မကြီးကိုလည်းမြအောင်သွေးထားသည်ကြောင်မဖန်းအဝတ်နဲ့ထုတ်ရင်းတို့လုပ်ငန်းစဉ်ကိုစဉ်းစားရင်မီးဖို့ရက်ခက်ကဒီကြောင်မဘယ်မှာနေလဲဟိုဟိုတီတီကြည့်နေစဉ်ဟဲ့ဟဲ့ခြေကုံကိုတစုံတစ်ခုကနူးညံ့စွာလာပြီးပုတ်တက်နေလို့ငုံကြည့်လိုက်တော့အမလီမေမင်းကြီးမှပစ်တီလူပါလားဟင်ဒင်းကလည်းဘာမှမသိပါလားမောင်ရဲ့ဒီတပ်ဘူးမျိုးဟာခုနဲ့ဘလောက်ရှားပါတယ်ဈေးဘလောက်ပေးရတယ်မောင်ဝီစကီပလင်းဟာဘယ်လောက်ကောင်းတယ်ဘလောက်ဖိုးတန်တယ်ဆိုတာသူဘယ်သိပါမလဲမေပြောခဲ့တဲ့စကားများကျွန်တော်နားတယ်ကြားရောင်လာသည်သူတိတာကပိုးဟနဲ့အိမ်မြောင်လောက်ဟာပဲဓာတ်ဖူးကွဲပါစေဝီစကီပလင်းအောက်ကြပါစေဆိုတဲ့စိတ်ထားလဲရှိရှာတာမှမဟုတ်ဒီတော့သူ့တက်လို့ကျွန်တော်ဒီကျွန်တော်ခြေစုံကိုကယုကယင်ပတ်သက်နေသောပတိလူမကိုကောက်ချီကရဲရဲနေနေသောမိဘကိုရှဲကနေရေနဲ့ပက်ပြန်းလိုက်ပါတော့သည်1960ရှိခုဇွန်လမြောက်ရီ